မြန်မာနိုင်ငံမှာ white gang လို့ခေါ်တဲ့ဒီယာယီနိုင်ငံသားမှတ်ပုံတင်ကိုက်ဆောင်ထားသူတွေကိုလာမယ့်ဖွဲ့စည်းပုံပြစ်စည်းဆန္ဒခံယူပွဲမှာမဲပေးခွင့်ပေးထားတဲ့ဥရိချန်းကိုလွှတ်တော်ကအတည်ပြုပြီးသမ္မတကလက်မှတ်ချိုးပြဋ္ဌာန်းခဲ့တာကြောင့်ဒီကိစ္စကန့်ကွက်မှုတွေပေါ်ပေါက်နေတယ်လို့အမေရိကန်အစိုးရကတော့အရေးကြီးတဲ့ဒီမိုကရေစီဖြစ်စဉ်မှာမြန်မာနိုင်ငံအတွင်းမှီတင်းနေထိုင်ကြသူအလုံးရဲ့အခွင့်အရေးကိုလေးစားကြဖို့လိုမယ်လို့ပြောဆိုလိုက်ပါတယ် efforts by the government of Burma to hold a constitutional referendum we believe constitutional reform should reflect မြန်မာဆိုရနေတဲ့ဖွဲ့စည်းပုံပြစ်စည်းရေးလူမှုစာနာခံယူပွဲတရက်လုပ်ဖို့ပြစ်စင်အားထုတ်နေတာကိုသတိပြုမိပါတယ်ဖွဲ့စည်းပုံပြစ်စည်းရေးဟာမြန်မာပြည်သူအားလုံးရဲ့သဘောဆန္ဒကိုထင်ရှားမယ်လို့ယူဆပါတယ်ဒါ့အပြင်တိုင်းပြည်ရဲ့ဒီမိုကရေစီလုပ်ငန်းစဉ်ထဲမှာမြန်မာပြည်ရဲ့မိတင်းနေထိုင်ကြသူအားလုံးရဲ့အခွင့်အရေးကိုလေးစားလိုက်နာဖို့လိုပါတယ်လို့မနေ့ကအမေရိကန်နိုင်ငံသားရဲ့ဌာနရဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာပြောခွင့်ရသူဂျန်စာကီကပြောသွားတာပါပြပြပြောင်းလဲမှုတွေကနေအများလက်ခံယုံကြည်ပြီးအလုံးပါဝင်တဲ့ရွေးကောက်ပွဲတည်းရဲ့ဖြစ်လာဖို့မျှော်လင့်ထားကြောင်းနဲ့အဲ့ဒီရွေးကောက်ပွဲဟာမြန်မာလူမျိုးတွေစိတ်ကြိုက်နိုင်ငံအဆင့်ဒေသအဆင့်ခေါင်းဆောင်တွေကိုရွေးချယ်ခွင့်ရဖို့မျှော်လင့်ကြောင်းလဲအမေရိကန်နိုင်ငံသားရဲ့ဌာနပြောခွင့်ရသူကပြောသွားပါတယ်။ဖွဲ့စည်းပုံပြည်စည်းရေးလူမှုစာနာခံယူပွဲဆိုင်ရာဥပဒေကိုမြန်မာသမ္မတကပြီးခဲ့တဲ့တနေ့ကပဲလက်မှတ်ရေးထိုးပြီးတဲ့နောက်အခုနှစ်အတွင်းမှာပဲဖွဲ့စည်းပုံပြည်စည်းရေးလူမှုစာနာခံယူပွဲတည်းရဲ့ပြုလုပ်မယ်လို့ယူဆရပါတယ်။ဒီတော့တွင် white gang လို့ခေါ်တဲ့ဒီယာယီနိုင်ငံသားမှတ်ပုံတင်တွေဟာအခုလာမဲ့ match လ30ရက်နေ့မှာသက်တမ်းကုန်ဆုံးမယ်လို့သမ္မတအမိန့်နဲ့ကြေညာချက်ထုတ်ပြန်လိုက်တာကြောင့်ဒီ white gang ကိုက်ဆောက်ထားကြသူတွေရဲ့နိုင်ငံသားအဖြစ်တည်ရှိခွင့်အပေါ်မှာမေးခွန်းထုတ်မှုတွေလည်းရှိလာပါတယ်ရှင်။ဒီကြေးကြီးနဲ့အမျိုးသားပြည်လဲတင့်မြက်ရေးဆိုင်ရာဂတိကဝတ်တွေကိုဒီနေ့ကြောက်ရောက်တဲ့ပြည်ထောင်စုနေမှာတပြည်လုံးအတိုင်းတာနဲ့လက်မှတ်ရေးထိုးနိုင်လိမ့်မယ်လို့အစိုးရပိုင်းကမျှော်လင့်ခဲ့ကြပေမဲ့တကယ်တမ်းမှာတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့၄ဖွဲ့ကပဲဒါကိုလက်မှတ်ရေးထိုးခဲ့ကြပါတယ်။ပြည်တော်စုနေအထိမ်းမဲ့ညစာစားပွဲကိုဒီကနေ့နေပြီးတော့စမူသီရီဟိုတယ်မှာသမရဦးသိန်းစိန်ရဲ့ဖိတ်ကြားမှုနဲ့အစိုးရအဖွဲ့ဝင်တွေလက်လက်ကင်တိုင်းရင်းသားအဖွဲ့တွေနဲ့နိုင်ငံရေးပါတီခေါင်းဆောင်တွေတက်ရောက်ခဲ့ကြပြီးတော့ရေးချမ်းရေးအထွတ်အထိပ်သဘောတူညီချက်တွေကိုတော့ဒီကရင်အမျိုးသားစီယုံ KNU ဒီမိုကရေစီကရင်အချို့ပြုတ်တက်မတော် DKPA ကရင်ရေးချမ်းရေးကောင်စီ KNLA တောင်ပိုင်းရှမ်းပြည်တက်မတော် RCSSSA အဖွဲ့၄ဘွဲကပဲလက်မှတ်ရေးထိုးခဲ့တာပါဒီထောက်ထွင်းမှာပဲဒီမြန်မာနိုင်ငံရဲ့အသိုင်းအဝိုင်းကပုံကိုယ်တွေကလည်းပိုချိုးအောင်ဆန်းတဲ့အကျူတိုင်းရင်းသားခေါင်းဆောင်တွေလမ်းညွန်ခဲ့တဲ့ပင်လုံစိတ်တက်ကိုအခြေခံပြီးအမျိုးသားပြည်လဲတင့်မြတ်ရေးပြည်ရင်းကြီးကြီးနဲ့2008အခြေခံဥပဒေပြည့်စည်ကိစ္စတွေကိုတက်ညီလက်ညီဆောင်ရွက်တင်တယ်လို့ပြောဆိုလိုက်ကြပါတယ်။လွတ်လပ်ရေးရပြီးချင်းကလေးကစလို့မြန်မာနိုင်ငံမှာအခုအချိန်ထိပြည်ရင်းကြီးကြီးနဲ့အမျိုးသားပြည်လဲတင့်မြတ်ရေးကိစ္စတွေကိုအောင်မြင်အောင်မဆောင်ရွက်နိုင်သေးဘူးလို့ထောက်ပြတာတွေရှိတယ်လို့ NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒီကနေ့ကြေညာချက်မှာတော့ပင်လုံစိတ်တက်ကိုအခြေမခံသရွေ့ပြည်ရင်းလက်နက်ကိုင်ပြည်ပခအဆုံးမတက်နိုင်ဘူးလို့ဖော်ပြထားပါတယ်။မြန်မာနိုင်ငံတဝမ်းမှာဒီကနေ့ပြည်တော်စုနေထိမ့်မဲ့ခဏတွေကိုနိုင်ငံတော်အစ်စ်ကျင်းပတာရှိတယ်လို့နိုင်ငံရေးပါတီတွေအသင်းအဖွဲ့တွေကလည်းကိုပိုင်စီစဉ်တွေနဲ့အထိမ့်မဲ့ခဏတွေကျင်းပနေကြပါတယ်ရှင်။ကမ္ဘာတဝန်းသတင်းလွတ်လပ်ခွင့်အခြေအနေတွေဟာပြီးခဲ့တဲ့နှစ်အတွင်းတိတိသားသားကျဆင်းခဲ့ပြီးမြန်မာနိုင်ငံမှာဆိုရင်လည်းသတင်းသမားတယောက်သေဆုံးခဲ့တဲ့အထိဖြစ်ခဲ့ရတယ်လို့နယ်စည်းမထားသတင်းတောက်များအဖွဲ့ ISF ကပြောဆိုလိုက်ပါတယ်။ ISF ကဒီကနေ့ထုတ်ပြန်လိုက်တဲ့ကမ္ဘာတဝန်းဒီသတင်းလွတ်လပ်ခွင့်အညွှန်းကိန်းမှာတော့ကမ္ဘာနိုင်ငံပေါင်း180အနက်ဒီမြန်မာနိုင်ငံဟာသတင်းလွတ်လပ်ခွင့်နှိမ့်ချတဲ့တိုင်းပြည်အဖြစ်နဲ့အဆင့်144နေရာမှာရှိနေတာကိုတွေ့ရပါတယ်။သတင်းလွတ်လပ်ခွင့်စံသတ်မှတ်ချက်မှာမြန်မာနိုင်ငံဟာမနစ်တုန်းကထက်3.65မှတ်ထပ်မံကျဆင်းခဲ့တယ်လို့လည်းအစိုးရကစားကဖော်ပြပါရတယ်။ဒါပေမဲ့လည်းကမ္ဘာတဝန်းကကြံနေရာတွေမှာသတင်းလွတ်လပ်ခွင့်အခြေအနေတွေပို့ပြီးတော့ဆိုးဝါးနေတဲ့အတွက်လည်းမြန်မာနိုင်ငံဟာဒီအညွှန်းကိန်းမှာတော့တဆင့်တက်လာခဲ့ပါရတယ်။အာရှတိုက်မှာတော့မြောက်ကိုရီးယားကအဆင့်169၊တရုတ်နိုင်ငံက186၊ဗီယက်နမ်နိုင်ငံက185နဲ့လာအိုနိုင်ငံကတော့အဆင့်181နဲ့သတင်းလွတ်လပ်ခွင့်အနိုင်ကျဆုံးစာရင်းမှာထည့်သွင်းထားပါရတယ်။ပြည်ကနေနှစ်ထဲသတင်းလွတ်လပ်ခွင့်အခြေအနေတွေကိုစမ်းစစ်ထားတဲ့နိုင်ငံပေါင်း180အနက်3ပုံ2ပုံမှာလွတ်လပ်ခွင့်ကျဆင်းမှုတွေရှိခဲ့တယ်လို့လည်းအစိုးရကစားကဖော်ပြပါတယ်။သတင်းလွတ်လပ်ခွင့်ကျဆင်းရတဲ့အကြောင်းရင်းတွေထဲမှာတော့လက်နက်ကိုင်ပြပခတွေ Islam စစ်သွေးကြော IS အဖွဲ့လိုလက်နက်ကိုင်အဖွဲ့အစည်းတွေရဲ့အကြမ်းဖက်မှုတွေပါဝင်တယ်လို့လည်း ISF ကပြောပါတယ်ရှင်။